မလေးရှားနိုင်ငံကွာလာလမ်ပူမြို့ကမြန်မာတွေအများစုနေထိုင်နေတဲ့ဘူကစ်ပင်တန်ဆိုတဲ့နေရာကတိုက်ခန်းတစ်ခုကိုမလေးရှားအနာပိုင်တွေကနိုဝင်ဘာလ6ရက်နေ့ကအင်အား90လောက်နဲ့အော်ပရာစီစစ်ဆင်ရေးလုပ်ပြီးဝင်ရောက်စီးနင်းဖမ်းဆီးခဲ့ရမှာတရားမဝင်အထောက်ထားမဲ့မြန်မာ30လောက်အဖမ်းခံရတယ်ဆိုပြီးမြန်မာအရေးလှုပ်ရှားသူဦးစိုးထက်သိန်းက VOA ကိုပြောပါတယ်အဲမြန်မာအယောက်30လောက်ပါသွားပါတယ်အမအလုံးတော့စုစုပေါင်းတော့80အယောက်80ကျော်ပေါ့နော်အမအဲ့တည်းမှာမြန်မာအယောက်30ကျော်လောက်ပါသွားတယ်အမဘုခေပင်တန်းဆိုတော့ဒါမြို့လေကောင်းပွဲပေါ့နော်အဲ့နေရာမှာ UN ကကန်တဲ့လူတွေရောအထောက်ထားမရှိတဲ့လူတွေရော passport ကန်ဆောင်တဲ့လူတွေရောပေါ့နော်အလွာဆုံးဟိုလာလူဆောင်ရှိကြပါတယ်စစ်ဆေးခံရသူ150လောက်ရှိပြီးအဲ့ဒီထဲကမှအထောက်ထားမရှိသူမြန်မာ30အပါဝင်ဘင်္ဂလားဒေ့ရှ်နိုင်ငံသား24ဦးနီပေါ်နိုင်ငံသား10ဦးအင်ဒိုနီးရှားနိုင်ငံသား9ဦးထိုင်းနဲ့ပါကစ္စတန်က2ဦးစီနဲ့စုစုပေါင်း82ဦးဖမ်းဆီးခံခဲ့ရပါတယ်ဖမ်းဆီးခံရသူတွေကတော့မလေးရှားလောက်ဝကထိန်းသိမ်းစခန်းကိုပို့ဆောင်သွားမှာဖြစ်ပြီးပြည်တံကြခံပြီးွားပြီးဆိုရင်မြန်မာပြည်ကိုပြန်လွှဲပြောင်းလို့ရှိတယ်လို့လည်းပြောပါတယ်ဒီနီးစပ်ရာဒီ immigration ထောင်တွေကိုပို့มาပေါ့เนาะအမဆိုတော့ဘုံဆုံးတော့နီးစပ်ရဲစခန်းကိုပို့မယ်ရဲစခန်းကနေမှတစ်ဆင့် immigration camp ကိုပို့မယ် immigration camp ကနေပြီးတော့မှတရားရုံးကိုတင်မယ်ပေါ့တော့များသောအားဖြင့်လည်းတစ်ခါလေကြာရင် immigration camp ထဲမှာပဲတရားတည်ရင်လိုက်ကြတယ်ပေါ့เนาะ immigration တရားရုံးပေါ့တော့အဲ့မှာတည်ရင်လိုက်တယ်ဆိုတော့အဲ့ကနေပြီးတော့မှတစ်ဆင့် UNHCR ကနေပြီးတော့မှအမကန်ပေးလို့ရတဲ့လူတွေကတော့ UNHCR အမကံပင်လွတ်ကြတယ်ပေါ့တချို့ကြတော့လေညာတော့အပြင်အခုမလေးရှားအစိုးရ UNHCR ကိုအမခံပေးလို့မရအောင်သူတို့ကကန့်တက်ထားတော့အခုဆိုရင်တော့ဒါသူတို့ထောင်ထဲ3လလောက်ကျတယ်ကျပြီးသွားရင်မြန်မာပြည်ပြန်ပို့တယ်ပေါ့မလေးရှားနိုင်ငံမှာအထောက်ထားမဲ့မြန်မာတွေအများအပြားရှိပြီးဒီရက်ပိုင်းမှာပဲမလေးရှားလဝကရဲ့အော်ပရာစီစစ်စင်ရေးတွေကဂျိုဟိုအီပိုပီနန်းစားတဲ့နေရာတွေမှာလည်းဒီတစ်ပတ်အတွင်းအဖမ်းအဆီးတွေရှိနေတယ်ဆိုပြီးမလေးရှားရောက်မြန်မာတွေကပြောဆိုခဲ့ပါတယ်ရှင်